Ranike, Pinsagani, but Patamapa Nathakat Mounda Raza Wetter and Lado, Alabani Yata Natho Dampebare. Yashan Guramyaga Yahando about our Pinsi Mani Bakeaway, Alabani Yani, Tanani, Tamani Nawa, Tamani Nawa, Dewe Nawa, Mari Nawa, Pyamu Nawa, Ki Nasiwa, Loga the main. Yahando, Tamana Pisse, Jemana Pisse. Napjese, man napjese, jama pjese, loga nai midu maso, taunta yu mea gondo ya rodi, ingamio rodi ilo, hojaro mubare. Kadamani pinsa, abengamio doni humuga, saradamam, ma ziri di, aladaniyam, tanam, tamane nawa, jamane nawa, dewe nawa, mari nawa, jamu nawa, ke nasiwa, loga tamainu, hojaro mude. O tato tavotiyati, ma o baze lenhu. Tamanapjese, jamanapjese, napjese, manapjese, jamapjese, logane, nidu maso, taunta yu mea gondo ya piti. Na tato tavotiyati lebe. Manapjabaze lenso pido. Tamanapjese, jamanapjese, napjese, manapjese, jamapjese, logane, nidu maso, taunta yu mea gondo ya piti. Theta to the bodhiyati, mate basiling, who ye. Tamanapjese, pyamanapjese. Napjese, manapjese. Pyamapjese. Logan and yidumaso, taunta ye maya gondo ya piti. Gonta to the bodhiyati, makong song basiling, who. Tamanapjese, pyamanapjese. Napjese, manapjese. Pyamapjese. Logan and yidumaso, taunta ye maya gondo ya piti. Piacita do the Votiati, a Piaci Basi Ling, who you a Tamanapjese, Piamanapjese, Napjese, Manapjese, Piamapjese, Logan and Yidumaso, Taunta Yu Maya Gondo, a Yabedi, Piacin Goromiaka, Taunta Yu Maya Gondo, a Yang Amyugo, Hojaro Mute Tadoa Daima, O Gendaboshide, Na Gendaboshide, De Gendaboshide, Gong Song Gendaboshide, ပျက်စီးခြင်းသဘောရှိပါတယ်အဲ့ဒီသဘောတရားတွေကိုငါတန်တာမှာတော့ဟိုခြင်းသဘောတရားမရှိပါစေလင်မအိုးပါစေလင်လို့ဘယ်သူမှတောင်းတလို့မရဘူးငါတန်တာမှာတော့နာခြင်းသဘောရောက်မလာပါစေနဲ့မနာဖျားပါစေနဲ့လို့ဘယ်သူမှတောင်းတလို့မရဘူးငါတန်တာမှာတေးခြင်းသဘောတရားတွေရောက်မလာပါစေနဲ့မသေးပါစေနဲ့လို့ဘယ်သူမှတောင်းတလို့မရဘူး ငါဤတန်တာမှာကုံဆုံးခြင်းသဘောတရားတွေရောက်မလာပါစေနဲ့မကုံဆုံးပါစေလင်းလို့ဘယ်သူမှတောင်းတလို့မရဘူး။ငါဤတန်တာမှာပျက်စီးခြင်းသဘောတရားရောက်မလာပါစေနဲ့မပျက်စီးပါစေနဲ့လို့ဘယ်သူမှတောင်းတလို့မရဘူး။အဲဒီတော့ဘုရားရှင်ကအတုတာဝတ္တောဘေကဝေပုထုဇနတ္တသရာဓမ္မံစီရတိသောသရာဓမ္မေစိနေနာဣတိပဋိသင်္စိကတိ။ နာခောမရှိဝေကတသရာဓမ္မံစီရတိအထာခောယာဝတာတတနံအာဂတိဂတိသုတိဥပပတိသဗ္ဗေတံတတနံသရာဓမ္မံစီရတိယဟံတို့အကြောင်းမြင်မရှိသောပုထုဇဉ်အားအိုတတောသဘောတရားသည်အိုလာခဲ့၏အိုတတောသဘောတရားအိုသည်ရှိသောထိုပုထုဇဉ်သည်ဤသို့မဆင်ခြင်နိုင်ဘူး အိုတတောသဘောတရားသည်ငါတယောက်တည်းအားသာအိုသည်မဟုတ်စင်စစ်မူကားဤဘုံဘဝသို့လာခြင်းတပါးသောဘုံဘဝသို့သွားခြင်းဆုတည်ခြင်းပရိသန္တေနေခြင်းရှိသည်တတဝဟုသမျှအားလုံးတို့အားအိုတတောသဘောတရားသည်အိုပေ၏အိုတတောသဘောတရားသည်အိုသည်ရှိသောငါသည်သာပူဆွေးခဲ့မူပင်ပန်းခဲ့မူငိုကြွေးခဲ့မူရင်ဘတ်စီတီညီတန်းခဲ့မူတွေ့ဝေမိန်မောခြင်းတို့ရောက်ခဲ့မူ ငါသည်ထမင်းလဲမစားလို့ရခန္ဓာကိုယ်သည်လဲအစင်းမလာခြင်းတို့ရောက်လေရ၏အလုတ်အကိုင်းတို့လဲမဖြစ်နိုင်ကုန်ရရန်သူတို့လဲဝမ်းမြောက်ကုန်ရ၏မိတ်ဆွေတို့လဲဝမ်းနေကုန်ရ၏လို့အဲ့ဒီလိုမဆင်ခြင်နိုင်ဘူးတတိပဒံတရား၄ပါးမြတ်စွာဘုရားဟောကြားသောတရားဒေသနာတို့နှင့်ပတ်သက်၍အကြာမြင့်မရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ဆိုရင်အိုခြင်းသဘောရောက်လာတဲ့အခါမှာ
ပူဆွေးတယ်။အိုကျင်းသဘောရောက်လာတဲ့အခါမှာပင်ပန်းတယ်ငိုကြွေးတယ်ရင်ပတ်စီတီးပြီးတော့ငိုမြည်တန်းတယ်တွေ့ဝေခြင်းကိုရောက်တယ်။အဲ့ဒီတော့အကြမ်းမြင်နေတဲ့ဘုဒ္ဓဆင်ပုဂ္ဂိုလ်ကိုအစိတ်ရှိသောတောကညောင်းစိုးဝင်သည်ဖြစ်၍မိမိကိုယ်ကိုယ်မင်းလျင်ပူပန်စေတတ်သူဟု၍ဆိုအပ်တယ်။ပူတဲ့သဘောတရားသည်ပူမာတာဖြစ်တယ်။ဘယ်ပုဂ္ဂိုလ်မှ လွတ်မှာမဟုတ်တာကိုကိုကတရားမစင်ခြင်းမိဘူးတရားမစင်ခြင်းမိတဲ့အတွက်ကြောင့်မလို့ပူခြင်းသဘောနဲ့ကြုံလို့ရှိရင်ပူဆွေးမှုပင်ပန်းမှုငိုကြွေးမှုရင်ပတ်စီတီးငိုမြည်တမ်းမှုတွေ့ဝေမှုကိုရောက်သွားပြီးတော့တောကညောင်းစူးဝင်ခြင်းခံရတယ်အဲ့ဒီတောကညောင်းစူးဝင်ပြီးတော့မိမိဒီသာလင်မိမိကိုယ်ကိုပူအောင်လုပ်တတ်သူလို့ဘုရားရှင်ဟောတော်မူတယ် ရန်တို့နောက်တစ်မျိုးကအကြမ်းမြင်မရှိသောပုထုဇဉ်အားနာတတ်သောသဘောတရားသည်နာလာခဲ့တယ်။နာတတ်သောသဘောတရားသည်နာသည်ရှိသောထိုပုထုဇဉ်ပုဂ္ဂိုလ်ကဤသို့မစင်ကြနိုင်ဘူး။နာတတ်သောသဘောတရားသည်ငါတယောက်တည်းအားသာနာတာမဟုတ်ဘူး။စင်စစ်မူကားဤဘုံဘဝသို့လာခြင်းတပါးသောဘုံဘဝသို့သွားခြင်းသုတေခြင်းပရိသန္တေနေခြင်းရှိသည့်တတ္တဝါဟုသမျှအားလုံးတို့အားနာတတ်သောသဘောတရားသည်နာတာပဲ။ နာတတ်သောသဘောတရားသည်နာလာခဲ့တဲ့အခါငါသည်သာပူဆွေးခဲ့မှုပင်ပန်းခဲ့မှုငိုကြွေးခဲ့မှုရင်ပတ်စီတီးမြည်တမ်းခဲ့မှုတွေ့ဝေမိန်မောခြင်းကိုရောက်ခဲ့မှုငါသည်ထမင်းလဲမဆလိုရခန္ဓာကိုယ်သည်လဲအစင်းမလာခြင်းသို့ရောက်လေရ၏အလုတ်အကင်တို့လဲမဖြစ်နိုင်ကုန်ရရန်သူတို့လဲဝမ်းမြောက်ကုန်ရ၏မိတ်ဆွေတို့လဲဝမ်းနေကုန်ရ၏လို့မစင်ခြင်းနိုင်ဘူး နာတတ်တဲ့သဘောတရားနာလာတဲ့အခါမှာဒီပုထုဇဉ်ပုဂ္ဂိုလ်ကပူဆွေးတယ်ပင်ပန်းတယ်ငိုကြွေးတယ်ရင်ပတ်စီတီးငိုမြည်တမ်းတယ်တွေ့ဝေခြင်းကိုရောက်တယ်ဒါကြောင့်မလို့ဘုရားရှင်ကယဟန်တို့အကြမ်းမြင်နေတဲ့ဤပုထုဇဉ်ပုဂ္ဂိုလ်ကိုအစိတ်ရှိသောတောကညောင်းစူးဝင်သည်ဖြစ်၍မိမိကိုယ်ကိုယ်ပင်ပူပန်စေတတ်သူဟု၍ဆိုအပ်၏လို့နာခြင်းသဘောနဲ့ပတ်သက်၍ဘုရားရှင်ဟောပြတယ်။တေခြင
Tejin the Bodhya Sodaka, Nati Yaute Ada, Yautama Hoku, Sensei Muga, Ibombawado, Lajin, Tabado, Bombawado, Tuajin, the Boshita, Pogore, Su Dejin, Britandi, Najin, Shita, Pogore, Tadawa Gudemia Alondua, Te Tado the Bodhya Soda, Te Mabe, Te Tado the Bodhyadi, Tejin, Shila de Aka. Mati Yautebe, Buzwe Gemu, Bemban Gemu, Mojwe Gemu, Yemba City, Mitan Gemu, တွေ့ဝေမိန်မောခြင်းတို့ရောက်ခဲ့မှုငါသည်တေခြင်းသဘောတရားနှင့်ပတ်သက်၍စိုးရင်ပြီးထမင်းလည်းမစားလို့ရခန္ဓာကိုယ်လည်းအစင်းမလာခြင်းတို့ရောက်လေရ၏အလောကိုင်းတို့သည်လည်းမဖြစ်နိုင်ကုန်ရရန်သူတို့လည်းဝမ်းမြောက်ကုန်ရ၏မိတ်ဆွေတို့လည်းဝမ်းနေကုန်ရ၏လို့မဆင်ခြင်နိုင်ဘူးဒါကြောင့်တေခြင်းသဘောတရားနှင့်ကြုံလာတဲ့အခါပူဆွေးတယ်ပင်ပန်းတယ်ငိုကြွေးတယ်ရင်ပတ်စီတီငိုမြည်တန်းတယ်တွေ
ကိုယ်ကိုယ်မင်းလျင်ပူပန်စေတတ်သူဟုရဲ့ဆိုအပ်၏လို့ဘုရားရှင်ဟောတယ်။ကုံဆုံးခြင်းသဘောတရားဆိုတာကုံဆုံးမှာပဲ။ဒီကုံဆုံးခြင်းသဘောတရားကလည်းငါတယောက်တည်းအားသာကုံတာမဟုတ်ဘူး။စင်စစ်မူကားဤဘုံဘဝသို့လာခြင်းတပါးသောဘုံဘဝသို့သွားခြင်းသုတေခြင်းပရိသန္တေနေခြင်းရှိတဲ့တတဝါဟုသမျှအားလုံးတို့အားကုံဆုံးခြင်းသဘောတရားသည်ကုံဆုံးမှာပဲ။ ဒီလိုကုံဆုံးခြင်းသဘောတရားနဲ့ကြုံတဲ့အခါပူဆွေးနေမယ်ပင်ပန်းနေမယ်ငိုကြွေးနေမယ်ရင်ဘတ်စီတီမြည်တမ်းနေမယ်တွေ့ဝေမိန်မောခြင်းကိုရောက်နေမယ်ဆိုရင်ထမင်းလဲမစားခန္ဓာကိုယ်တည်းလဲအစင်းမလှခြင်းတို့ရောက်မယ်အလုတ်ကိုင်းတို့လဲပြတ်မယ်ရံသူတို့လဲဝမ်းမြောက်ကြမယ်မိတ်ဆွေတို့လဲဝမ်းနေကုန်ကြမယ်လို့မစင်ကြနိုင်ဘူးဒီတော့ကုံဆုံးပျက်စီးခြင်းသဘောတရားနဲ့ကြုံတဲ့အခါမှာဒ
ဒီလိုနဲ့အကြမ်းမြင်တဲ့ဘုဒ္ဓဆင်ပုဂ္ဂိုလ်ကိုအစိတ်ရှိတဲ့သောကညောင်စူးဝင်တဲ့အတွက်ကြောင့်မိမိကိုယ်ကိုယ်မေလျင်ပူပန်စေတတ်သူဟူ၍ဆိုအပ်၏လို့ဘုရားရှင်ဟောတယ်။
သတ္တဝါတိုင်းမှာပျက်စီးခြင်းဆိုတဲ့သဘောတရားရှိတယ်။ဒါကိုအကြားမြင်မရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ကဒီပျက်စီးခြင်းသဘောတရားနဲ့ကြုံတဲ့အခါပျက်စီးခြင်းသဘောတရားဒီငါတယောက်တည်းအာတာကြုံရတာမဟုတ်ဘူး။စဉ်စဉ်မူကားဒီဘုံဘဝတို့လာခြင်းတပါးသောဘုံဘဝတို့သွားခြင်းသုတေခြင်းပရိသန္တေနေခြင်းရှိတဲ့သတ္တဝါဟုသမျှအားလုံးတို့အားပျက်စီးခြင်းသဘောတရားဆိုတာရောက်လာတတ်တာပဲ။ ဒီလိုပျက်စီးခြင်းသဘောတရားရောက်လာတဲ့အခါမှာငါကပူဆွေးနေမယ်ပင်ပန်းနေမယ်ငိုကြွေးနေမယ်ကျင်ပတ်စီတီးပြီးတော့မြည်တမ်းနေမယ်တွေ့ဝေမိန်မောခြင်းကိုရောက်နေမယ်ဆိုရင်ထမင်းလဲမစားခန္ဓာကိုယ်ဒီလဲအစင်းမလာခြင်းတို့ရောက်မယ်အလုတ်ကိုင်းတွေလဲပြတ်မယ်ပြန်သူတို့လဲဝမ်းမြောက်ကုန်မယ်မိတ်ဆွေတို့လဲဝမ်းနေကုန်မယ်လို့မဆင်ခြင်နိုင်ဘူးဒီတော့ပျက်စီးခြင်းသဘောတရားရောက်လာတဲ့အခါမှာ အကြမ်းမြင်မရှိတဲ့ဘုဒ္ဓဇင်ပုဂ္ဂိုလ်ကပူဆွေးတယ်ပင်ပန်းတယ်ငိုကြွေးတယ်ရင်ပတ်စီတီးငိုမြည်တမ်းတယ်တွေ့ဝေခြင်းကိုရောက်တယ်ယဟန်တို့အကြမ်းမြင်နေပါသောဤဘုဒ္ဓဇင်ပုဂ္ဂိုလ်ကိုအစိတ်ရှိသောသောကညောင်စိုးဝင်သည်ဖြစ်၍မိမိကိုယ်ကိုယ်မင်းလျင်ပူပန်စေတတ်သူဟုရေဆိုအပ်၏လို့ဘုရားရှင်ဟောကြားတော်မူတယ်အဲ့ဒီလိုမျိုးလွန်ဆန်လို့မရတဲ့တရားငါးမျိုးနဲ့ပတ်
ဒီတော့အကြမ်းမြင်ရှိတဲ့အရိယာဖြစ်သောတပည့်ဖရာတပည့်တို့ကတော့ဥဒ္ဒတ်တဲ့သဘောကအိုမှာပဲနာတတ်တဲ့သဘောကလည်းနာမှာပဲတေတတ်တဲ့သဘောကလည်းတေမှာပဲကုံဆုံးတဲ့သဘောကလည်းကုံဆုံးမှာပဲပျက်စီးတဲ့သဘောတရားကလည်းပျက်စီးနေမှာပဲလို့အဲဒီလိုဆင်ခြင်တယ်ဒီသဘောတရားကိုတတ်တော်ဝါတွေလွန်ဆန်လို့မရဘူး ဒီတော့ဒီတရားတွေနဲ့ကြုံလာတဲ့အခါမှာပူဆွေးနေလို့ပင်ပန်းနေလို့ငိုကြွေးနေလို့ရင်ဘတ်စီတီမြည်တမ်းနေလို့တွေးဝေးမိန်မောနေလို့ကတော့ကိုယ်ပဲအကျိုးမဲ့ဖြစ်မယ်။သမင်းစားပြက်ခန္ဓာကိုယ်လည်းအစင်မလှခြင်းတို့ရောက်အလုတ်အတိုင်းတွေပြက်ရန်သူတွေလည်းဝမ်းသာမိတ်ဆွေတွေလည်းဝမ်းနေဖြစ်ရမယ်လို့ဆင်ခြင်တယ်။ဒီလိုဆင်ခြင်တဲ့အတွက်ကြောင့်မလို့ဒီဘေးတရားတွေကြုံလာတဲ့အခါမှာ ဟုတ်လို့ပဲဖြစ်ဖြစ်နားလို့ပဲဖြစ်ဖြစ်သေလို့ပဲဖြစ်ဖြစ်ကုံဆုံးခြင်းနဲ့ကြုံလို့ပဲဖြစ်ဖြစ်ပျက်စီးခြင်းနဲ့ကြုံဆုံးလို့ပဲဖြစ်ဖြစ်မပူဆွေးတော့ဘူးဒါဟာသဘောတရားပဲဖြစ်တတ်တဲ့သဘောတရားပဲလို့ဆင်ခြင်ပြီးမပင်ပန်းမငိုကြွေးတော့ဘူးရင်ဘတ်စီတီမမြည်တမ်းဘူးတွေ့ဝေခြင်းတို့လည်းမရောက်ဘူးဒီလိုအကြမ်းမြင်ရှိတဲ့အရိယာတစ်ဘက်ကိုအစိတ်ရှိတဲ့သောက
ဒီမှာတော့ဘုဒ္ဓဆင်ကတော့မိမိကိုယ်ကိုယ်ပင်လျင်စူးစူးစေပူလောင်စေတယ်စူးစူးစေတယ်တော့ကောင်ကြောင့်မစူးဝင်တော့အရိယာတပည့်ကတော့မိမိကိုယ်ကိုယ်ပင်လျင်ငြိမ့်အေးစေတယ်အဲ့ဒါဒီတရားဆင်ခြင်းသောပုဂ္ဂိုလ်နဲ့တရားမဆင်ခြင်းသောပုဂ္ဂိုလ်တို့၏ကွာဟကြွေပဲဒါကြောင့်မြတ်စွာဘုရားကယဟန်တို့တမနာဖြစ်စေပြမနာဖြစ်စေနတ်ဖြစ်စေမနတ်ဖြစ်စေပြမဖြစ်စေလောကနဲ့ညီသူမဆို တောင့်တရမရကောင်းသောအရာတို့သည်ဤငါးမျိုးတို့သည်လို့မိန့်တော်မူပါတယ်ဒီလောကမှာဘူးဆွေးခြင်းငိုကြွေးခြင်းဖြင့်အကျိုးအနည်းငယ်များလည်းမရနိုင်ဘူးဘူးဆွေးဆင်းရဲသောတို့သူကိုရန်သူတို့သိပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ကြတယ်အကျဉ်းခါ၌ကအကြောင်းကိုဆုံးဖြတ်ခြင်း၌သိသောပညာရှိကတော့ဘေးရန်တို့ကြောင့်မတုန်လှုပ်ဘူးဒီခါမှာရန်သူတို့ကထိုပညာရှိပုဂ္ဂိုလ်ရဲ့ရှေးမူအတိုင်း မဖောက်ပြန်သောမျက်နာကိုတွေ့မြင်ရ၍ရန်သူတွေသာလျှင်ဆင်းရဲခြင်းကိုရောက်တယ်။ဂုံကျေးသူကိုချီးမွမ်းသဖြင့်ဖြစ်စေ၊တကိုးရှိသောမန္တန်ကိုရုပ်အံတရဇေသဖြင့်ဖြစ်စေ၊ကောင်းမွန်သောစကားကိုပြောဆိုရဖြစ်စေ၊တစိုးလက်ဆောင်ပေးသဖြင့်ဖြစ်စေ၊မျိုးရိုးစင်ဆက်ကိုပြသဖြင့်ဖြစ်စေ၊အကျိုးရနိုင်သမျှအရာမှာအားထုတ်တယ်။မာတော်၎င်းအခြားသူတော်၎င်းမအိုခြင်းစာတော်ထို့အကျိုးကိုမရအားလို့ အကယ်၍တည်ခဲ့မူငါသည်ဝိစင်းရဲ၌တည်နေစေသောကံကိုမြဲမြံစွာအားထုတ်အပ်ပြီးယခုအခါ၌အဘယ်သို့ပြုတော်အပ်နည်းလို့ဆင်ခြင်၍ပူဆွေးခြင်းမရှိဘဲတီးခံလိမ့်မယ်ဒီလောကမှာပူဆွေးခြင်းငိုကြွေးခြင်းနဲ့အကျိုးအနည်းငယ်များလည်းမရနိုင်ဘူးပူဆွေးဆင်းရဲတဲ့ပုဂ္ဂိုလ်ကိုရန်သူတွေသိရင်ဝမ်းမြောက်ဝမ်းသာဖြစ်ကြလိမ့်မယ်
Dajang, a jungle, some pitchema, theatre, Jinya City, Bay and Dojang, don't look boo. Dilo Madoma look chitter to a jump, Yandu Doga, D. Jinyashi Bogo. Mapama Biam, she move a dime bay. Boma Biet and Yanago, Dweeb Yudo, Saint Yajango, Yaujade. Dajang Mimi Majon de Saint Yerego, Manyao. Mimi Majon de Saint Yajang, Mo Mapiago. Mimi Majon de Saint Yajang. Yambasi Dibiro, Bamba Jango, Mapiago. In the retaining yari, Dari ha pitted at the body bailu, Saint Jan Bido, Go Doga Nyango, Go Gorang, Taya Vipin, No Yamelo, Piashan Horo Mude. Hero a Joshi met Lodigoda, Lobar. Payagondo Sashi de Kong Jesu de Go Chimuan de Pianagong. Go Yupa the Resegendo, the Goshi de Mandan de Go, Yupa the Resegend, Lot de Pianagong. ကောင်းမွန်သောဇာတ်ကားတွေကိုပြောဆိုသဖြင့်၎င်းလက်ဆောင်ဗန္နာပေးသဖြင့်မျိုးရိုးစင်စက်ကိုပြသဖြင့်၎င်းအကျိုးရှိမဲ့အလုပ်ကလေးတွေပဲလုပ်ပါမလွန်ဆန်းနိုင်သောဦးချင်းအစရှိတဲ့တရားတွေကိုမရစေမဲ့ဘာဝနာအစရှိသောကုသိုလ်ကောင်းမှုတွေရှိတယ်အဲ့တော့အဲ့ဒီလိုမဟုတ်ဘဲပူဆွေးခြင်းနဲ့နေခဲ့ပြီးတော့ဝတ်မှာတီးစေတဲ့ကံတွေကိုလှုပ်ထားခဲ့ပြီးပြီအခုဘလို့လုပ်မလဲ ဝတ္တယမှာမတီစေသောဝတ္တယကုံစေသောသမထဘာဝနာအစရှိတဲ့သမထဝိပဿနာအစရှိတဲ့ကုသိုလ်ကောင်းမှုတွေလုံမှတော်တော်မယ်တရားစင်ခြင်းမှတော်တော်မယ်လို့စင်ခြင်းပြီးတော့ပူဆွေးခြင်းမရှိဘဲသီးခံသင်တယ်လို့ဘုရားရှင်ဟောတော်မူပါတယ်။ဒါကြောင့်တရားနာသူကိုပေါင်းသူတော်ကောင်းတို့သည်မိမိတန်တန်း၌ဖြစ်ပေါ်လာသောဆင်းရဲခြင်းမှတမျှကိုတရားအသိစင်ခြင်းသောအဖြင့်သီးခံနိုင်ကြက သောစင်ရဲ့ခြင်းတရားတို့ကြောင့်သောကညောင်အစုမခံရပဲသောကညောင်ကိုတရားဖြင့်နှုတ်ပြေးသူများဖြစ်နိုင်ကြ၍မဉ္ဇဉ်ပူညာကိုရရှိကအေးငြိမ့်သူများဖြစ်နိုင်ကြပါစေကုန်သတည်း